ပြောတော့ရန်ကုန်နဲ့ကျမကိုခေါ်လာတာရန်ကုန်တော့ပြန်သွားတဲ့အချိန်နဲ့ကြလဲကြအောင်မလို့ရန်ကုန်ကလူတွေပြန်လာတယ်ရန်ကုန်ကလူတွေပြန်လာတယ်နေရတာချင်းရကြိုက်တယ်မိုးရွာတော့တီးရဒီလိုနေတာပဲဖာကျွဲပွဲကြည့်ခယူမျိုးကိုသုံးတော့ပြောတော့ရန်ကုန်နဲ့နေတော့တောကြိုတောကြမှာနင်းနေရပြောပါအောင်ပြောကြည့်ပါဟဲ့ဒါရန်ကုန်လေးနေရလေရန်ကုန်ဆိုတော့ကျမမျိုးလည်းကောင်မနေရမယ်မှတ်လို့ပေါ့အော်ရန်ကုန်ဆိုတော့ငါမျိုးလည်းကောင်မနေရမှာပဲဆိုသူကငါမှသူတောကြိုတောကြအစာရတော့အမိတို့တို့ဖားအိုဖြစ်နေတယ်ဘူးဒီဘာပြောင်းသွားတော့ရန်ကုန်တို့နာမည်ကြီးပါမှာရန်ကုန်မှာနေတယ်ဆိုတော့ကြားသွားတော့ရန်ကုန်မှာနေတာမမိုးတို့ညလာပြီနာမည်ကိုကြည့်လို့ဒီမှာတော့လာကြည့်ပါအောင်နေရတဲ့နေရာမှာဟိုအေယော်ဒီတိုင်းမှာရေမြုပ်လို့ရန်ကုန်ပြောင်းလာတယ်မိုးရွာတာနဲ့ရေမြုပ်မိုးရွာတာနဲ့ရေမြုပ်တာနဲ့တီတက်တီပြီးရင်ဖားကျွဲ့လက်လိတ်ချော